မင်္ဂလာပါဝိဇာ channel မှာကြိုဆိုပါရယ် channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာအတာစားခြင်းဒီကြောက်စရာမလိုပါမြမရိုးရာနှစ်တက်ကူးပွဲတော်မဟာတကြံနှင့်တွဲဖက်၍အတာဟူသောဝေါ်ဟာရအတာစားခြင်းဟူသောဝေါ်ဟာရတို့ကိုတွေ့ရပါသည်အတာစားခြင်းဟူသည်မှာလောကီအလိုအရဒံတင့်ခြင်းဖြစ်သည်ဟုဘေးရင်ဆရာတချို့နှင့်တာဘာပြည်သူအများစုကယုံကြည်နေကြသည်အမှန်တကယ်အတာဟူသည်မှာနောက်ဆုံးကာလအကြပိုင်းကာလကိုဆိုလိုခြင်းသာဖြစ်သည်အတာရက်မှာတကြံအတက်ရက်ဖြစ်သည်နှစ်တစ်နှစ်ဤနောက်ဆုံးရက်ပင်ဖြစ်သည်တကြံအတက်ရက်နှင့်မွေးနေ့တိုက်ဆိုင်သူများသည်အတာသင့်သူများအတာစားခြင်းခံရသူများဟုအကြောက်တရားတစ်ခုကိုဖန်တီးလာကြသည်ယခုနှစ်မဟာတကြံအတက်ရက်ဖြစ်သောဧပြီလ16ရက်သည်တနင်္ဂနွေဖြစ်သည်ထို့ကြောင့်ယခုနှစ်တွင်တနင်္ဂနွေသာသမီများအတာစားသည်ဟုအရက်သေးတွင်ခေါ်ဝေါ်နေကြသည်မြမလူမျိုးတို့၏ရိုးရဓလေရမဟာတကြံအချိုနှင့်တွင်ခုနှစ်နှစ်သာသမီအလုံးတနင်္ဂနွေဂျိုမင်းခေါ်တကြံမင်းအားအတာအိုးဖြင့်ဂျိုးဆိုကြသည်တနင်္ဂနွေဂျိုမင်းဆိုသည်မှာဘေးတွင်အလိုရခေါ်ဝေါ်ခြင်းသာဖြစ်၍အမှန်တကယ်မှမူကောင်းငင်ပေါ်တွင်နေစဉ်ဝင်ထွက်လှည့်ပတ်နေသည့်နေမင်းကိုသာခေါ်ဝေါ်ခြင်းဖြစ်သည်နေမင်းကိုလှည့်ပတ်နေသောမိမိတို့၏ကဘာမြေဂျိုသည်360ဒီဂရီဆက်ဝန်းတပတ်တိတိပြည့်မြောက်ပြီဖြစ်၍တစ်နှစ်ပြည့်ပြီနှစ်တက်ကူးပြီဟူသောအချိန်ကာလသတ်မှတ်မှုအားပျော်ပွဲရွှင်ပွဲရိုးရဓလေ့ပွဲတော်နှင့်ပေါင်းဆက်၍မဟာတကြံပွဲတော်ကျင်းပခြင်းဖြစ်သည်မဟာတကြံအတက်နေတွင်မူတနှစ်တာကာလဤနောက်ဆုံးနေ့ယခုနှစ်တွင်တနင်္ဂနွေသာသမီများတကြံမင်းအားပြန်လည်ပို့ဆောင်ရန်တာဝန်ရှိသည်ဟုယုံကြည်ကြသောကြောင့်အတာစားသောနေ့သာသမီအားကောင်းမှုကုသိုလ်ပြုခိုင်းခြင်းသာဖြစ်သည်လူများစုသည်တနင်္ဂနွေဂျိုမင်းခေါ်တကြံမင်းနှင့်တကြားမင်းအားမှားယွင်းစွာပြောဆိုနေကြခြင်းရှိသည်ကိုသတိပြုကြပါလေထို့ကြောင့်အတာစားသောသာသမီသည်မဟာတကြံအတက်နှင့်အတာတက်ချိန်မှာကောင်းမွန်တန့်ရှင်းစွာဝတ်စားဆင်ရင်လျက်ပူဇော်တိုက်သူရိုသေတိုက်သူများကိုလူပွဲပစ္စည်းတို့ဖြင့်ဆက်ကပ်ပူဇော်ခြင်းကိုဆိုလိုပါသည်ယရနာသုံးပါစသည်တို့အားလူရန်ပူဇော်ကြသောသူတို့သည်ကောင်းကျိုးချမ်းသာမင်္ဂလာတရားပြန်ပွားတိုးတက်ပြည့်စုံကုန်ရသည်ဟုလောကီပညာရှင်များကပေါ်ပြထားပါသည်မင်္ဂလာတရားတော်နှင့်ကြီးယရနာသုံးပါမိဘဘိုးဘွားဆရာသမားသူတော်ကောင်းများကိုရိုသေခြင်းပေးလှူခြင်းစသည်တို့ပါကုသိုလ်နှင့်တွဲနေသောမင်္ဂလာတရားတော်များဖြစ်သည့်အတွက်အပြစ်ကင်း၍ပြုသင့်ပြုတိုက်သောကိစ္စများသာဖြစ်ပါသည်ထို့ကြောင့်မဟာတကြံမှာအတာစားသောနေ့သာသမီများသည်အစိုးညက်ဖြစ်သည်ဆိုသည်မှာအတာစားခြင်းဝေါ်ဟာရကိုချဲ့ကားခြင်းချဲ့ကား၍ယုံကြည်ခြင်းသာဖြစ်ပါသည်စကားစုရဲ့ဆိုလိုရင်းအစ်အမှန်မှာမြမနှစ်ကုံဆုံးသည့်နေ့ကိုပေါ်ပြသည့်စကားများသာဖြစ်ကြောင်းဤကုန်းချုပ်ပြောရရင်အတာအပိုင်းချစားခြင်းပြီးဆုံးခြင်းထို့ကြောင့်တတ်မှတ်ထားသောအပိုင်းချကာလပြီးဆုံးခြင်းသာဖြစ်ကြောင်းဘဟုတုတ္တဖြင့်တင်ပြလိုက်ရပါသည်